ဟုတ်အဲတချို့ချင်းနေရာကြတော့နေနေတို့ကလည်းကိုယ်တိုင်ခံစားပြီးတော့ဖန်တီးကိုယ်တိုင်ပေါ့နော်ခံစားပြီးဖန်နေတာမျိုးမဟုတ်ဘဲနဲ့အဲတူတယောက်ရဲ့အကြောင်းအရာပေါ့နော်အဲ့ဒါမျိုးတွေကိုနေနေတို့ကဖန်တီးခဲ့တာမျိုးတွေလည်းရှိပါတယ်ဥမာမူတချင်းဆိုရင်လည်းနင်းနီးရဲ့တငယ်ချင်းတယောက်ရဲ့အကြောင်းကိုနင်းနီးရေးဖွဲ့ခဲ့ရတယ်အခုထူးခြားစွာပဲဒီလက်ပြဆိုတချင်းလေးရလဲဟိုဘယ်ခေါမလဲမင်းကလေးတော့မဟုတ်ဘူးမင်းကလေးတော့မဟုတ်ဘူးဟိုအဲ့ဒီအကြောင်းအရာကဘာမှတကယ်ရှိခဲ့တယ်သူ့ကိုပတ်ဝန်းကျင်ကဝိုင်းပြီးတော့ဖိနှိပ်ဖိနှိပ်ပြီးတော့ပေါ့နော်သူ့ကိုဟိုအပြစ်တင်ဝေဖန်ပြောဆိုတာအကြောင်းသူ့ဘဝကသူ့ချုံပေးပြီးတော့ပေါ့နော်သူ့ရဲ့လက်ပြလေးမရှိတော့ဘူးပေါ့နော်ဒီလောကမှာမရှိတော့တဲ့အကြောင်းအရာလေးပါတကယ်ရှိခဲ့ပါတယ်အဲ့ဒီအကြောင်းအရာလည်းထင်နဲ့ထင်ရှားခဲ့ပါတယ်အာပြီးခဲ့တဲ့ဒီကာလတွေတုန်းကဆိုရင် LGBT အတိုင်းဝိုင်းမှာဆိုရင်အင်မတန်ထင်ရှားခဲ့တဲ့အကြောင်းအရာလေးလည်းဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီအကြောင်းအရာလေးအဲ့ဒီအကြောင်းအရာလေးထဲကပုံစံလေးပေါ့နော်ဆိုတော့လည်းရေးထားတယ်လူတစ်ယောက်ရဲ့ဘဝဖြစ်တည်မှုအခြေအနေကအမျိုးဆုံးရှိနိုင်ပါတယ်လူစွာမွေးဖွားလာတဲ့ဟာ perfect ဆိုတာမရှိကြဘူးပေါ့နော်လူတိုင်းမှာအဲမွေးဖွားလာခဲ့တဲ့ perfect ဖြစ်တည်တန်အောင်ကိုကချမ်းသာတဲ့အဲစသဖြင့်အရာရာပြည့်စုံတဲ့တန်အောင်ပေါ့နော်အဲလူဘွားဖြတ်တန်းတဲ့တောက်လျှောက်မှာ perfect ဆိုတော့မရှိကြပါဘူးဘယ်သူမှအဲ့တော့လူတယောက်ရဲ့ဒီ perfect မဖြစ်ခြင်းအကြောင်းအရာတစ်ခုကိုတွားရောက်ပြီးတော့ပတ်ဝန်းကျင်ကပတ်ဝန်းကျင်လို့ဖိနှိပ်တဲ့အခါမှာမြန်မာမှာဒီလိုမျိုးကိစ္စမျိုးတွေဖြစ်တတ်တယ်ပေါ့နော်ဒါကြောင့်မလို့နေနေရတော့ဒီဒီချင်းလေးကပေးတင်တဲ့ message ကကေဘမလုတ်ဖို့ပေါ့ကေဘမလုတ်ဖို့ပတ်ဝန်းကျင်ဘလောက်ပဲကိုယ့်ပေါ်ဖိနှိပ်လာပါစေကိုယ့်ရဲ့ယုံကြည်ချက်အကိုရဲ့ဒီထားပါတော့သူတို့ဖိနှိပ်ပြောဆိုနေတဲ့အရာတခုကိုကိုရဲ့အာသာချက်ဖြစ်ပြောင်းလဲစေချင်တယ်ဆိုတော့အဲ message နဲ့နည်းနည်းလေးဒီသချင်းလေးကိုနည်းနည်းရေးလိုက်တယ်ပေါ့နော်ရေးပြီးတော့အစားတော့ထုတ်ဖို့အစီအစဉ်မရှိဘူးနည်းဒီချင်းလေးကိုတိတ်နှားဖို့ပဲဒါပေမဲ့လည်းဒါကလူတို့အတွက်အဲတကယ်ဖြစ်ခဲ့တဲ့အဖြစ်ပြဖြစ်တဲ့အတွက်ဒီပရိသတ်တွေအတွက်ကောင်းတဲ့ message လေးပေးချင်တာပါအဓိကတော့ဒီတည်းကအတိုင်းမလုတ်စေချင်ပါဘူးလုံးဝနော်ကဘာကြီးပေါ်လူဘို့တူရှောင်းပေးသင်ပြီGia planeti mi pie lai ti dilo ma mia ne bwa rui de no sa ma bu le ya lo ro ma hou ba wo ku wa ro le phat paung so wa ni pi lo lu de ye blu kho ma le bu le lout da ro shi chi da bo no ni ni ro ni pinya shin ni ja bu bi lwe ku da bo no da ba mai a da ro ni pyo chan da ro ma kaung ma wo lo blu kho ma le ကိုရဖြစ်တည်ချက်ဆိုတာမျိုးစုံရှိနိုင်တယ်လေဒီခါဒီကျရင်နေရောခန္ဓာကိုဝါတာပိန်တာအစပေါ့နော် body shape နဲ့ခဏခဏအလုပ်ခံရတယ်အဲ့ဒါကြတော့ကိုကကျန်းမာနေတယ်ကိုအဆင်ပြေနေပြီးရပဲပေါ့နော်အဲ့လိုမျိုးပြောတာကြတော့လေဒီခေါမခန္ဓာတိခန္ဓာနဲ့လူကြတော့ကိစ္စမရှိဘူးတိမခန္ဓာနဲ့လူကြတော့ပြောမိရဆိုရင်သူတက်တနစ်တာစိတ်နှောက်ရွှက်သွားဖြစ်စေရလေအဲ့လိုပြောလိုက်လို့ကိုလည်းအကျိုးမရှိဘူးဒီပြောခံရတဲ့ body shape နဲ့လုပ်ခံရတယ်သူလည်းအကျိုးမရှိဘူးလေဒါနဲ့ပြောတာ cyber bullying ထက်ဒီအခုလောလောဆယ်မဖြစ်နေကြပါဘောနော်အဓိကတွေ့ရင်အာလိုင်းတော့ပိန်တော့ရအောင်စသဖြင့်အဲ့လိုနှုတ်ဆက်ကြရဘာကြောင့်မှမသိဘူးနော်ဘယ်တော့ကရိုးရအဆင်လာလဲမသိအဲ့လိုမပြောတတ်မအောင်လူတယောက်ကိုလေလူတယောက်ကိုဝါလာရလို့ပိန်သွားရလို့ပြောနေမှာထက်ဆိုင်ရနေကောင်းချမ်းမှာသူစိတ်ချမ်းသာရင်ပြီးရပဲလူဘွားဆိုတော့တူတူလေးပေါ့နော်အကြောင်းမလို့အဲ့လိုအထူးသဖြင့်ကိုယ့်ရဲ့လူမျိုးချင်းချင်းချစ်ရမယ်နော်အဲ့တော့ဟိုဖေးဖေးမမနဲ့ပြောတာပို့ပြီးတော့ကောင်းမယ်အဆင်ပြေစေမယ်ပေါ့နော်မေတ္တာဓာတ်နဲ့ဒါနေတို့ဘာသာတရားနဲ့ဆိုလို့မေတ္တာဓာတ်နဲ့ရှေ့ဆက်ကြတာပို့ပြီးတော့ကောင်းနိုင်မယ်လို့မိထင်ပါတယ်ခါလေးကြတော့လေကံပါလာရင်တော့ရှောင်ဖယ်လို့မရဘူးပေါ့လေအဲ့ဒါတော့နည်းနည်းဘသူမှနည်းနည်းဘုရားမှာအပြည့်ပြောချင်တာလည်းမရှိဘူးအဲခါကြကံအကြောင်းတည်းနဲ့လူတိုင်းကသွားနေရကြတယ်ဟုတ်လားအဲနည်းဒီတို့ဆိုတာလည်းဘယ်ချိန်မှဘလို့ဘာဖြစ်မလဲဆိုတာကြိုးပြီးတော့ပြောလို့မရဘူးပေါ့နော်ဒါကြောင့်မလို့ကံတရားကြောင့်လည်းနည်းနည်းပြောချင်ပါတယ်အဓိကကတော့အဲဘသူကြောင့်မှကိုဘဝကိုအဲဆုံးရှုံးမခံပါနဲ့ပေါ့နော်ကိုဘွားလေးကလူဘွားဆိုရခဲ့တယ်ကိုဘွားလေးကဘလောက်အတမိုးရှိလဲဖိုးတန်လဲပေါ့နော်ဒါလေးကိုစဉ်းစားပြီးတော့ကျေးဇူးတင်ရမယ်ဒီနေ့အသက်ရှင်တဲ့အတွက်ဒီနေ့ကျေးဇူးတင်ရမယ်ပေါ့နော်အဲ့ဒါလေးပဲနေနေရဲ့မောင်နှံညီမတွေလူငယ်တွေကို message ပေးချင်ပါတယ်နော်